那所有都无人住，建房子的时候，多米古罗不要停。这老婆你妈没骂我，我骗妈了，我老婆叫我，我老婆切了。这老弟长得嘛高尚的啦，我老婆说我不要我弟了，啊，哭个手里边都要切的啦，多米。这老啊，这老三啊三啊，六年掉，啊，这老八八三掉，都不要八三。这老这老五掉了，哎，你掉了你嘛，这老八。培养也高年轻的，培养也坚持，培养也就能说坚持出来高年轻的好米。哎，你那嘛都拉米了，那也加不啥个？都个培养有眼光的，就能有公司目标嘞。是啊，也就是这个，就能说哪哪的，比个那个啥，就能目标嘞，目标嘞是不？啊，培养内容嘞，培养我速当也好，培养细节的话，拿目标嘞，我们加钱搞目标嘞，都有些拉掉。输掉了，我们家乡输掉了，看他拿没嘞？没做，看他，那露出来，看他露出来，输掉没赔的呀？哦，赔呀！是的，那个家乡我告诉你，马路上是吧？三年多的，一年中间的，一般嘛，对吧？说那些家伙，长得破，哎，越看破啦，刚从那要拆个掉回来。哎，你的钱嘛，都剩下了嘛，没人交的。对没？啊，现在你嘛，对吧？大的。所以土地不老呢，哎，越看越破。但是你是买的包嘛，土地差的，但买的出来了嘛？哦 ，maybe 假如人家哈，哦，你都别勇敢的来接接的干嘛？别去多没说，等到他接了土地来了，接来嘛？土地呢也大的，没多呀的他，土地呢？培养啊，你老早嘛，我有帮助的兵啊，培养我知道了嘛？得力没有？多米今天啥子培养？细的说的没有？培养我苏高的说的，比如表演表情，就那龙啊，苏木高毛做比较辛苦了。那么等下就叫嘛，一样考比安利培养教了。培养也弄个不多，培养也都做一件事是吧？就那维安利的情况比较难了，你也讲的实在比较。培养的那些细节说，哎，你们变得看多了。培养我变苏高的路变得看多了，啊，苦，一样高的路的苦，要比辛苦嘛。培养也别耽误，爱把看啥的他就去，哎没，那可不能耽误什么培养，哎没。Every tuamu season, mata yang kiri mana tu sahaja. Tengah tu tu tuamu, cepat tu. Kalau ni macam ni macam ni, sejati dia sama tu ia sebab cima le, jom aku cek dia dulu. Ia bau la, ia bau yang suap tu tak boleh. Tengah tu dah cepat tuamu dulu, eh macam yang macam ni tu, eh yang suap ni saya kau nak cek. Jangan tu nama le, pemain piala jangan tu aku bau sok nama le piala sini. Nak aku nak piala cima lah. Jom, eh yang nama pemain. ตัวเกรซ่าเชนเนสเองเนี่ยมาไม่ต้องบอกมาไม่ต้องดูดีเด่นเนี่ยเรื่องอะไรเนี่ยในเชนเนี่ยมีด่าสูงสุดกว่าคู่ที่เด่นขึ้นมาเรื่องไหนเลยดีกว่าดีเด่นแต่ละโอ้ไปแค่เด่นบอกว่ามาเด่นบอกแค่สี่เดือนเด่นเทียนยาร์ทแค่ละสายอะไรลูกเดียวกับเด่นคู่ที่มันไม่ไหนมันเชื่อเลยว่าเด่นเรามาบอสเด่นสุดไปซะเด่นบอกพี่เอกทานเลยเทียนยาร์เลยเอริทูโกงานยาดูชีเลยเด่นเนี่ยเป็นตัวเองเลยเด่นเชนว่าก็ละ เอริทูอัตเวเต็นลงดาเรกันเลยเยซูคริสต์ของเราตัวเราอยากเป็นคนโลบาโลเต็นสุดดาวน์ไปเลยที่พวกพี่ชายของเราไปบ้านซีฮาเลลูยาฮาเลลูยาบาลูเลยเจ้าเราอันนาลีเลยเสร็จตัวอย่างเจ้าเราบอกว่าเราไม่รู้มาเสียงมาบอกก่อนจะทำอะไรมาเราจะทำอะไรกันเราสองพันเลยคิดอะไรดีคิดอะไรเอร่าเราเยซูเจ้าเปล่าเลยคิดอะไรดีคิดอะไร ลูกค้าขั้นที่จะเสียเนี่ยต้องเสียเยซูอ่ะดูเดียวดีเยซูเลยยอมมาที่ได้ความยุติตัวอย่างนี้แต่ยานี่ตัวเองโจมีแต่ยานี่ตัวเองโจมีนะเจ้าตัวเนี่ยพิมพ์มาแต่ลูกได้สิ่งต่อไปพิจารณาอยู่ตัวอาจารย์เอ๊ะเจ้าเชนอ๋อพี่เราพี่บอกพี่เราชิมก่อนเสียเสร็จยังไงเดี๋ยวเราเสร็จเนี่ยเสร็จยังไงเนาะเอาไป เยซูเปล่าเปล่าลูกที่เอาไปเยซูเนี่ยกี่ตัวอะไรเช่นมาเลยแล้วมาเดี๋ยวนี้เดี๋ยวตัวใหญ่เนี่ยเดี๋ยวตัวใหญ่พิเศษกว่าลูกค้าเลยเด็กคนนี้เดี๋ยวลูกยอมมาทานเลยเอริเช่นมาเลยทุเรียนตัวยิบร้อยเดียวอันนั้นแม่ตัวอยู่ทุเรียนหน้าหัวเนี่ยเลยเลยเสียงอยู่ตัวเลยยิบร้อยสุดละก็เดี๋ยวนี้อะไรอะคุณเชื่อเปล่าลูกเราสาวเปล่าเปล่าลูกเราสาวดีลูกเราด้วยนะเนี่ยเช็คเช็คเกเมลู Luya orang yang tua itu ngah bini, ini si proyek baru tu so, show warrior. Amuro, amuro
ကျွန်တော်ဘာစာရေးလဲဒါခါလေးလူချစ်တဲ့ခါမှာသူ့လည်းဖြစ်ပြောတာကိုသူ့မှာဘာလို့ရှိမှမသိဘူးလေသူ့မှာအရင်ချင်းချစ်ရလို့ရှိနေတာပေါ့ဒါကြောင့်သူရှောင်တော့တယ်ပြီးရခါမှာထိုလေးလူလေဝိလူတယောက်ကိုထိုရဲ့လူရောက်တော့ခါသူလည်းအခုတော့ဆောင်နေလာရင်ကြည့်ရင်တွဲရှောင်ပြီးသွားလိမ့်မယ်လေဝိလူတယောက်လာပြီးတော့အဲ့ဒီသူကိုတွေ့တယ်ဘာမှမကူကြည့်ပဲရှောင်တော့တယ်အဲ့လိုတော့ရင်လည်းနောက်ဆုံးမှာရှမာရီလူတယောက်ဟာတဲ့ခီးသွားရတယ်ဘုံနာရှိအောင်လို့ပြောရင်မြင်တော့ဟာဘယုနာစိတ်ရှိပြီနဲ့ချင်းတိုက်ရဲ့သူ့ဤအနာတောင်ကိုစီနဲ့စရိရထဲနဲ့အဝင်းနဲ့စီးပြီးနေမိမိပြိဿံပေါ်မှာတင်ပြီးဇေယျတို့ကိုဆောင်တော့ပြုစုလေမျက်ကြံလေးနဲ့ထွက်သွားတော့ခါဒေနာရီနဲ့ပြားကိုထုတ်ပြီးဇေယျရှင်အားပေးရဲ့ဤသူကိုကြည့်ရှုပြုစုပါကုံမြတ်ကငါပြန်လာတော့ခါဆက်ပြီးဆိုဤတင်ဒီအပေတို့ထင်တယ်နီးဘုံတို့တော့ရောက်လာပြန်ဒီတရားလည်းတော့ရောက်တော့သူဆက်ဆိုင်တော့သူဖြစ်တယ်နီးပြန်ပြီးမေးတော့ဘူးကျမ်းတကလည်းလူနာလိုတနာလိုသူဒီဆက်ဆိုင်တော့သူဖြစ်ပါလို့ရှောက်တော်ယေရှုကတည်တည်သွားရင်ထိုနည်းသူပြုတော်မင်းတော်ဘူးဒီနေ့ကျွန်တော်ရဲ့အနာတွေကိုကျွန်တော်ပြန်ဆက်တယ်သွားမယ်ဆိုရင်နာကျင်စရာအများကြီးရှိနိုင်မှာဖြစ်တယ်လို့ကျွန်တော်တို့ရဲ့ဘဝတဝိမှာကြုံရတဲ့သူတွေရဲ့အနာကိုတွေ့တဲ့အခါသင်ရဲ့အပြုံးအားဖြင့်သူ့အနာတွေပျောက်ဖို့များလာလို့ရှိတယ်သင်ရဲ့ရဲ့တိတ်တဲ့စကားလုံးတစ်ခုနဲ့သူ့ရဲ့အနာတွေပျောက်သွားဖို့များလာလို့ရှိတယ်ဘဝနေထိုင်တော့ဝမ်းနည်းနေပါယမိုးချင်းနေပါဆိုမှတော့ကျွန်တော်အဘွားလို့ဖြစ်လူကြီးကချစ်စရာကောင်းတယ်သူပြောချင်တာပြောခုလိုဆုံးသွားပြီကွာသူပြောချင်တာပြောတာဟုတ်တယ်ခါလေးကြာသူတို့ကစိတ်ထဲရှိတဲ့အတိုင်းချစ်စရာကောင်းတဲ့အဘွားတွေဖြစ်တဲ့ပုံကျွန်တော်အတော်ရဲ့အမျိုးသားကတခါဘာလဲမသိချင်တော့ဘိုက်ခွဲရနာရောဂါကိုကြည့်ဘူးအဲ့ဒါတော့ခက်တည်တဲ့လူနာလာကြည့်ရတကယ်တော့လာကြည့်ရင်းနဲ့ဘာပြောလဲဆိုတော့အင်းအဲ့လိုပဲငါတို့အတိတ်ပြောင်းနေတယ်အရင်တော့လို့ဖြစ်တာတခါခွဲတယ်မပြောင်းဘူးတဲ့နှစ်ခါခွဲတယ်ပြီးတော့တည်လာပဲတဲ့ကျွန်တော်ဟာအမေရတော့ပြောင်းပြီးတော့ဘိုးဘောင်ကကြုံလို့တော့ပြောပြဟိုကခွဲမှာကြုံနေပါလေဆိုတော့အဲ့လိုပဲတစ်ခါခွဲတယ်ပြောင်းနှစ်ခါခွဲတည်သွားတယ်အားပေးစကားပြောပြတော့ဟိုကဘာလို့မှမသိတုံချင်တဲ့နေတုံလာဟိုကနေနေတိုင်းမှာအားငယ်နေပါလေဆိုတော့တင်ကနေဒါတော့လုပ်တယ်ဟုတ်လားနေဒါလည်းတော့လုပ်တယ်ဒီလိုနိုင်ငံမှာတော့အဲ့လိုမျိုးမရှိဘူးကျွန်တော်ယုံကြည်တယ်ဒါပေမဲ့ကျွန်တော်မြန်မာလူမျိုးတွေဆိုရင်ကိုမိမာရီတော်မှာဒါနင်ပါဒါရလို့တော့ခွင့်ဆောင်ခေါက်တာဒါတော့မလို့တော့ဘလားငိုလည်းမလို့နဲ့ထိုင်နေရိုက်မှလည်းမလို့ပါဘူးဘယ်လိုမလို့ရလဲကျွန်တော်နားလည်လည်ဆောင်ရတာပဲမိပါရီရိုက်လည်းမလို့နဲ့မလို့နဲ့မလို့နဲ့ရိုက်ပြီးမလို့ခိုင်းလို့ဆိုတော့တော်လေးဘွားကြတယ်လို့ပဲဆိုဘွားနားလို့မှငိုလို့ရတယ်ထိုင်ရတယ်မလို့နဲ့ထပ်ပြောတယ်ဘလို့မှအဆင်မပြေဘူးလားတင်နာတို့ကြောက်နာချင်နေပြီတက်ပြီးတော့စကလုံးနဲ့တက်ပြီးနာချင်ပါစေနဲ့အာမင်တင်နာတို့ကြောက်ရင်အားနေနေပြီတက်ပြီးတော့မတော့ဖြစ်ပါနဲ့တင်နာတို့ကြောက်နှလုံးချေကွဲနေပြီတက်ပြီးတော့မစော်ကားပါနဲ့တင်နာတို့ဒီကဆူတော်တောင်းနိုင်တော့ဘူးသူ့ကိုမင်းသာဆူတော်တောင်းလို့တော့ပြောပါနဲ့သူ့ကိုစားဆူတော်ပေးရအောင်ဟာလေလုယာဟာလေလုယာမင်းဖျားကြောင်ဘာလို့မလာဒီဖျားကြောင်ကိုယ်တော်ဒီတပီးကိုကိုတော်ပြန်ခေါ်ပါပြန်ဆွဲပြီးတော့ကိုယ့်ရဲ့မေတ္တာအแทမှာကိုတော်ရဲ့ချစ်ချင်းမေတ္တာမျက်မှောက်တော်အแทမှာဒီတပီးကိုပြန်လဲပြီးတော့တွေးဆောင်ပါလို့ကျွန်တော်ဆုတောင်းပေးမကောင်းဘူးလားအာမင်တင့်ပြီးသားဆိုရင်ဘုရားကိုမသိတဲ့လူတယောက်ရှိတဲ့အခါသူ့ကိုချိုးနေပြီးပြောပြတယ်တင့်ပြီးသားဆိုရင်မှခန္ဓာကိုယ်ပိုင်းအားနေတဲ့လူတယောက်ရှိတဲ့အခါတင့်ပဝန်းကျင်မှာအားနေတဲ့လူတယောက်ရှိတဲ့အခါချိုးနေခြင်းမပြောဘဲနဲ့သူ့အတွက်ကျွန်တော်ကိုစားပြုဆုတောင်းပေးမကောင်းဘူးလားဒီနေ့ကျွန်တော်ရဲ့အနာတွေရှိတယ်လို့ဘေးဒါကသူရဲ့အနာကိုကျွန်တော်ကုပေးဖို့ယေရှုခရစ်တော်ကလာတယ်လို့ယေရှုခရစ်ကပြောလေအေးအဲ့ဒါဆိုမင်းအဲ့ဒီလိုနဲ့သွားလို့တဲ့ဟာလေလုယာဒီနေ့ကစားပြီးတင်းနဲ့ကျွန်တော်ထိတွေ့ပြီးတဲ့သူရဲ့အနာတွေကိုပျောက်စေတော်သူများဖြစ်ဖို့ဖြားရှင်ကောင်းပေးပါစေဟာလေလုယာဟာလေလုယာနောက်ဆုံးချစ်ကြရဲ့နည်းနဲ့ပြောပြီးတော့ကျွန်တော်ဆုံးသတ်မှာဖြစ်တယ်ကျွန်တော်ဘုရားမှာကျွန်တော်တို့မလုပ်ဘူးတော့ကျွန်တော်ဖိမေတွေမလုပ်ဘူးဘသူမှလုံးလုံးမဟုတ်တဲ့နာရဲ့နာချိုးရှိတယ်ဆိုတော့ချမ်းစာတွေမှာတွေ့ရတယ်။တခါယေရှုခရစ်တော်နဲ့သူတို့ကတွေ့တဲ့အချိန်မှာအမိဝမ်းထဲကမျက်စိမမြင်တဲ့သူတယောက်ကိုတွေ့တယ်။တွေ့တော့သူတွေကယေရှုခရစ်တော်ကိုထောင်ကျောက်ဆင်ခြင်လာလားသူ့ကိုတကယ်သိချင်တာလားမသိဘူး။သူ့ကိုဗာမင်းလဲဆိုတော့ကိုတော်ရဲ့ဤသူဒီအဘယ်သူအဖြစ်ကြောင့်မျက်စိကန်းတယ်လေ။ကိုအဖြစ်ကြောင့်ကန်းတယ်လို့မိဘအဖြစ်ကြောင့်ကန်းတယ်လို့မေးလျှောက်ကြတယ်။ယေရှုခရစ်တော်ပြောတယ်။တကယ်ယေရှုဒီလူကမျက်စိမမြင်ဘူးအဲ့ဒါ
သူ့ကြောင့်မြင်တာလားသူ့မိဘတွေကြောင့်မြင်တာလားဘယ်သူ့ကြောင့်မြင်တာလဲပြောပါယေရှုကပြန်ပြောတဲ့စကားကယနေ့ကျွန်တော်အားလုံးပြောတဲ့စကားဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်ယေရှုကလည်းကိုယ့်ဖြစ်ကြောင့်မဟုတ်မိဘဖြစ်ကြောင့်လည်းမဟုတ်ဘုရားသခင်အမှုတော်ကိုသူ၌ထင်ရှားစေပြီးအကြောင်းဒီဟာလေလုယာလက်ပုတ်ပြရအောင်မယ်ယောနာဘာလို့သူ့ကိုယ်တွေကတွင်းတဲ့ဖြစ်ချတယ်လဲဘာလို့ကြုံကြည့်ရောက်စားတယ်ဘာလို့ body မှာအိမ်မှာအစ်စ်ဒီပဲထောင်းနေရောက်သွားတယ်ဘာလို့ချက်ချင်းသူ့တငယ်ချင်းကမကူညီမဲ့နဲ့ပေါင်းရတာထားတယ်သူ့အကိုလေးရှင်းမှာရောက်လာတဲ့အခါသူကသူ့ဒီဘယင်ဖြစ်မှန်သူ့ညီဖြစ်မှန်သိတဲ့ကောင်ကဟိုအကိုလေးချက်ဘာလို့တတ်တော့မှာပဲဒါမဲ့ပြောတယ်မချောင်းနဲ့ကိုလို့တဲ့ဒီနေ့ကိုချိုသီးလို့ဖယားကငါ့ကိုပြင်ရကိုချိုလွတ်တာလို့ဖယားဘုန်းတော်ထင်ရှားဖို့ငါတို့ကောင်းစားမှုတော့ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီလိုချစ်ချင်းမျိုးသင်တဲ့ကျွန်တော်ရှိဖို့အရေးကြီးတယ်သင်ကိုကြောက်တဲ့တွန်းချခဲ့တယ်လို့ထင်နေဒီတယောက်အခုချိန်မှာဆုတောင်းပေးတော့တော်သေးတယ်အဲ့ဒီတော့မှတ်ဖို့အဲ့ဒီလိုတွန်းချခဲ့လို့မှအခုချိန်မှာရဲကျင်လာပြီဟာလေလုယာအာမင်ဟိုအဲ့ဒီတော့ငါ့ကိုမကူညီပဲနဲ့ဒီတော်ငါ့ကိုမကူညီပဲပြစ်ထားတယ်လို့မတွေးပဲနဲ့သူငါ့ကိုမကူညီပဲပြစ်ထားလို့ငါအားကိုးစရာတယောက်မှမရှိတော့ဖယားကိုလည်းအားကိုးတက်သွားတဲ့အချိန်ရသွားတယ်ဟာလေလုယာဟာလေလုယာဒီကျွန်တော်ကလူတွေကိုကျွန်တော်ကဒေလေစားချင်အဖြစ်တင်ဖို့ကျွန်တော်ဆုံးဖြတ်တယ် No မဟုတ်ဘူးဒီနေ့ကျွန်တော်တို့ဟာကျွန်တော်ကနာတစ်ချက်ရှိတယ်အဲ့ဒါကအချို့တွေကလည်းမိမာတွေကိုစိတ်လာတယ်ငါအမေတွေကမပန့်ပိုးပေးတယ်ငါအဖေတွေကတော့ရည်စရာလေးလက်ရှိမှာကျွန်တော်ညီဝမ်းလို့ရတယ်သူတို့ညီတို့တွေကဟိုနည်းနည်းအသားဟိုတခြားသူတွေကပို့ပြီးတော့နည်းနည်းညိုတယ်လို့ခံစားရတယ်ကွာလေငယ်တော့အသားနည်းနည်းမဲတယ်လို့ခံစားရတော့အဲ့တော့ဟိုငယ်လေးငယ်ပြီးတော့သူ့ဖြစ်ပြောတယ်အဖေကျွန်တော်ဘာလို့ကျွန်တော်ဒီချားကြီးပို့ရတဲ့မတူပဲနဲ့ကျွန်တော်ဘာလို့ဒီလိုဖြစ်နေတာလဲတဲ့ပြဿနာရှာသူ့ဖြစ်ပြဿနာရှာသူ့သားရောင်နဲ့ပတ်သက်ပြီးသူ့ဖြစ်ပြဿနာရှာသူ့ဖေကပြောတယ်အေးချူတဲ့သူတွေလည်းအဲ့လိုသားကြီးပို့ပြီးခံနေတယ်နေမှုတော့ပို့ခံနေတယ်ဘာမှမလုပ်နဲ့အဲဟောကျွန်တော်ခန္ဓာကိုကျွန်တော်သာအသားဖြူလို့ဆိုထိုင်နေနေတော့ဘာလို့မှလုပ်ချင်မှာမဟုတ်တော့ကျွန်တော်သာယုံချောလို့ဆိုပြီးတော့ထိုင်ပုံနေကျွန်တော်သာစီးပွားရေးတမဖြစ်လို့ဆိုထိုင်ပုံနေတော့ဘယ်တော့မှဖျားဖို့တော့ကျွန်တော်ထိရှားမှာမဟုတ်တော့ကျွန်တော်စီးပွားရေးတမတယောက်မဖြစ်လို့ကျွန်တော်ဝမ်းမနေဘူးဘာလို့လဲကျွန်တော်အားဖြင့်ဖျားတာအခုချိန်မှာကြီးမားစွာဘုန်းတော်ထိရှားစေတယ်လို့ကျွန်တော်ယုံကြည်နေတာဖြစ်တယ်ဆက်လက်ပြီးထိရှားအောင်ဖြစ်ပါဟာလေလုယာသင်ဖြစ်ချင်တာဖြစ်ခဲ့လို့လုံးသားလေးပါကျွန်တော်တင်းတော်ကဝါရှစ်ဒီကျွန်တော်ဖက်ဆောင်ရှင်တင်းတဲ့မှာတမီးလေးတယောက်ရှိတယ်သူကဆရာမယံဖြစ်ချင်တာအဲ့ရဖြစ်ချင်တာစ조사တယ်နောက်ဆုံးသူဖြစ်ချင်တဲ့ဆရာဝန်မေးရအောင်ဘာလို့လဲမြန်မာပြည်ရဲ့ထုံးစံတိုင်းအမှတ်နဲ့သွားတာဖြစ်တဲ့အခါမှာအဲ့ဒီနှစ်ကအရန်အမှတ်မြင့်တော့သူလိုချင်တဲ့ line ဘာကြောင့်မရဘူးလဲဆိုတော့ဓမ္မလျော့လို့သူတော်တော်လေးခံစားဓမ္မလေးလည်းလို့လားအဲ့ဒီဓမ္မမရလို့သူတဘောတစ်ချောင်းလုံးဖြစ်ချင်တဲ့ဆရာဝန်လုံးမယ်လို့သူ့မေးလို့ခိုင်းတဲ့ဆရာဝန်လုံးနဲ့ခဲ့တော့ဒါပေမဲ့အဲ့ဒီတမီးတွေလည်းအကောင်းအထည်သူတော့ dental တော့သူကတော့ line တက်တယ်တကယ်လည်းပုံပုံပြီးသူ့ပြက်အပြားတွေးထားတယ်ဆိုတော့အကောင်းဆုံးကိုနားလေဖခင်ကကျွန်တော်တို့အကောင်းဆုံးကိုသင်အနာဟာသင်မိဘကြောင့်မဟုတ်ဘူးသင်ကြောင့်မဟုတ်ဘူးဖခင်ဘိုးတော်ထင်ရှားလို့ဖြစ်တယ် hallelujah hallelujah သင်ရေရေရေနဲ့မိဘမဲ့ဖြစ်ခဲ့တာကသင်နာကျင်လို့မဟုတ်ဘူး amen amen သင်ရေရေရေနဲ့မိဘရဲ့ဆုံးဖြတ်ချက်ခံခဲ့ရတဲ့ဆိုရင်တော့မှဝမ်းမနေနဲ့တချိန်မှာသင်အားဖြင့်ကမ္ဘာမှာကြီးမားတဲ့ ministry လုပ်တဲ့သူတွေဟာဥမာတော့ George Meyer သူ့ရဲ့အဖေရင်းကသူ့ကိုတရားဝင်သက်သက်ခါလာခါလေးသူ့ဖေအရင်းကအချိန်ပေါင်းများစွာမရေချင်းခဲ့ခြင်းကိုခံရတဲ့နာအဲကမ္ဘာကျော်တဲ့တရားဆရာကြီး George Meyer ဖြစ်သူ့ဖေကိုလုံးဝခွင့်လွှတ်နိုင်ခဲ့တယ် Even Korean ဖြစ်ပြီးတဲ့အချိန်မှာတော့ချက်ချင်းခွင့်လွှတ်နိုင်ဘူးတဲ့ဒါပေမဲ့ဖခင်ရဲ့ချစ်ချင်းမိသားစုလုံးဝနားလည်လာတဲ့အခါမှာသူ့အဖေကိုသူလုံးဝဖုတ်လိုက်ပါတယ်။အာမင်။အာမင်။ဒီနေ့ပေကြီးကယေရှုကိုသွားပြီးတော့ကိုတော့ကျွန်တော်တို့လူတွေကတစ်ခုခုနားကျင်အောင်လုပ်ရင်ဘယ်နှချိန်ခွင့်လွှတ်မှာသူတို့ခုနှစ်ချိန်ခွင့်လွှတ်မှာလားတဲ့။ခဲတော့သွားကြည့်ပါ။ခုနှစ်ချိန်လို့ဆိုလုံးလောက်မှာလားတဲ့။အဲပေကြီးကမေးတာခုနှစ်ချိန်ခွင့်လွှတ်မှာလားလို့ဒီကမှာခုနှစ်ချိန်ခုနှစ်ဆယ်ခုနှစ်လီဆိုတော့ကျွန်တော်တို့ကတော့ခုနှစ်ချိန်မပြောနဲ့တစ်ချိန်နဲ့ရှိနေတဲ့ဘုံတိုင်းပြန်ပြီးတော့ပြီးသွားပြီ။ဒါနဲ့ဆက်ရှိတဲ့သူကဒီသုံးခါကြည့်တော့ခဏလေးတိခါလိုက်။ဟာ။ရ
ဘေးကတော့တုံးထားကြီးမှာဆောင်းပြရည်လေဒါဆိုတော့ပြန်တွေ့ပြီဒီနေ့ကျွန်တော်တို့ယုံကြည်သူတွေဟာကျွန်တော်ရဲ့အနာကြောင့်လူတွေကိုတတ်ပြီးတော့အချို့ရရှိတယ်ငငယ်တော့အလိုက်ခံတဲ့သားသမီးကကြီးတိုင်းတော့သားသမီးဆက်ရည်တော့အထင်နဲ့တဲ့ငငယ်တော့နာခဲ့တဲ့နာကိုဆက်တည်သွားတယ်ဥမာဟိုခုနကကျွန်တော်ဆိုရည်တော့ခုတော့အသိရှိတော့ရင်းတော့ဆိုတယ်အကြီးကငယ်ကိုနှိမ်ထားတယ်လားအဲ့ဒီငယ်ကကြီးအဲ့ဒီနာမည်ကြီးတဲ့ငယ်ကြောက်သွားတဲ့ကငါတော့လို့လို့ငါမလို့ဘူးမဟုတ်ပဲနဲ့ငါတော့လို့ငါလည်းပြန်လို့တယ်ကိုယ့်အငယ်ကိုထပ်လို့အဲ့ဒီတော့ဘယ်တော့မှပြောလို့လေနေရအဲ့နာဒီနေ့ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့အတ္တနာကျင်တဲ့အနာတွေကိုဆက်မတည်သွားဆုံးနဲ့ဒါကြောင့်ကျွန်တော်တို့နာကျင်တာအများကြီးရှိတာပေါ့တော့နောက်ဆုံးနေ့ကျွန်တော်ရဲ့ဖခင်ဇူလိုင်လ10ရက်နေ့မှာခေါ်လို့ချက်ခံအယန္နာလုံးဝဆင်းသက်မပြန်ထားတဲ့ချိန်ကျွန်တော်စီစဉ်အများကြီးဆွဲထားတယ်တော့ကြာနေတာစနေနေ့မှာဆုံးတယ်တနေ့လာနေ့မှာကျွန်တော် conference ခုတူးဆောင်ပြီးတော့ manning မှာလုပ်ဖို့ကျွန်တော်တို့ပြင်ဆင်ထားတယ်ကျွန်တော်တို့နှုတ်ဆက်လိုက်ရမနေ့ကျွန်တော်တို့မြင်ရတော့အရင်ဆုံးတယ်လို့ခံစားရတယ်ဒါပေမဲ့ဖခင်ရဲ့ဂျေဇုရောချီးမွမ်းတဲ့အခါမှာကျွန်တော်တက်ဆုံးပြီးတော့ပြီးပါမယ်တို့ကျွန်တော်တက်ဆုံးပြီးတော့သူ့ရဲ့အဖေကိုတော့မမြင်ဘူးလိုက်တဲ့လူချို့ကိုမြင်ရတဲ့အခါအော်နာမအဖေအသက်50နှစ်တိအတူတက်ရှင်ခွင့်ရဘုရားကျေးဇူးတော်ကိုကျွန်တော်ဆာချီးမွမ်းတတ်ပါတယ်။အာမင်။ကျွန်တော်အမ38နှစ်မှာဆုံးတယ်။ကျွန်တော်နားချင်းတယ်။ဒါပေမဲ့ဘယ်အချိန်မှာအဲ့ဒီနာကဘုံတော်ထင်ရှားသွားလဲ။ကျွန်တော်ချစ်တဲ့ကွန်ပျူတာကျွန်တော်ချစ်တဲ့မရှယ်လီဆုံးသွားတဲ့အချိန်မှာသူကျွန်တော်ကိုမေးတယ်။ဆရာကျွန်တော်မျိုးသမီးဆုံးသွားကျွန်တော်အရင်ခံစားရှယ်လီချက်တော်ရှက်ပြီလေ။ဘယ်လိုကြည့်ရချောင်းပါဘာလို့ကျွန်တော်အဲ့လိုကြုံရတယ်လဲကျွန်တော်ကိုရှင်းပြတော့ပြောတာကကျွန်တော်မလုပ်အောင်ဒါပေမဲ့လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်ကကျွန်တော်အမဆုံးတဲ့အချိန်မှာကြုံတွေ့ခဲ့ရတဲ့အနာကြီးကသူ့အနာပျောက်ဖို့ဆေးဖြစ်သွားတယ်ဟာလေလုယာဟာလေလုယာကျွန်တော်နာတဲ့အနာကိုကျွန်တော်ကဟုတ်တယ်ပို့ပြီးတာအဲ့လိုပဲဖျားတာမကောင်းဘူးကျွန်တော်တို့ကဘာလို့မကောင်းတာလဲလို့ပြောတယ်အဲ့ဖျားမှာမကောင်းဘူးလဲကျွန်တော်ပြောပေးတယ်ကျွန်တော်အနာကသူ့အတွက်ဆေးဖြစ်သွားတယ်အာမင်ကိုဗီဒာကျွန်တော်တို့အကောင်းဆုံးပြန်လာချင်စီပါတယ်ကျွန်တော်အမကအသက်38နှစ်မှာတည်တယ်ဆိုကျွန်တော်မပြောနေပေမဲ့သူဟာတကယ်တော့6လအရွယ်မှာသွေးဝမ်းသွားပြီးတော့လုံးဝဆုံးချွန်ရတဲ့သမီးတယောက်ဖြစ်တယ်အဲ့ကျတော့ဖေကသူ့ကိုချီးမြှောက်ပြီးတော့ကိုတော်ကိုတော်ဖေကဖြစ်တယ်ပြန်ယူလို့ရပါတယ်ဒါပေမဲ့ဖြစ်နိုင်ရင်ကျွန်တော်နဲ့အတူနှစ်အမဲငယ်အမှုတော်ဆောင်ခြင်းတယ်လို့နောက်ဆုံးမျှော်လင့်ချက်မဲ့တယ်ကျွန်တော်အမကိုကိုတော်ဖေရဘက်ကိုမြှောက်ပြီးတော့ဆူတောင်းပြီးတဲ့ခဏမှာစပြီးနေကောင်းလာတယ်ချမ်းလာမှာတည်ဆုံးတဲ့ကျွန်တော်မှာ38နှစ်အထိဘုရားကတည်တံ့တိုးပေးတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ရဲ့အနာတွေဟာတခါလေတင့်ပြီးမှကြောင့်ဟုတ်ပါဘူး။မတော်မိပါကအဲ့လိုမလုပ်ခဲ့လို့။ငါတို့ဒီကောင်မောင်မလေးလို့မလုပ်ခဲ့လို့။ငါအဲ့ဒီကြောင့်မတက်ခဲ့လို့ငါတော့မဟုတ်ဘူး။တင်နာခြင်းနဲ့နာရီကဘုရားထင်ရှားလို့ဖြစ်တယ်။အာမင်။တဲ့အနာနာလုံးလို့အသက်ကောင်းမရှင်ကျင်တော့ပဲနဲ့စေကူနိုင်ငံမှာအခုနောက်ပိုင်းကအားများလာတယ်ဗျာလေတိုက်ပေါ်ကနေဖုန်ချကိုယ်ကိုတတ်တည်တော်နေတယ်များများတယ်ဘာလို့လဲသူတို့ဘဝအရန်နာတယ်ဆက်ပြီးတော့နေချင်တော့အခုဒီမှာကျွန်တော်ရောက်နေချင်ပါလေဆက်ပြင်းသူ့ရဲ့အသင်းတော်မှာကျွန်တော်တို့အတိတ်တယောက်ရဲ့အလို့တယောက်ပါအိမ်အိမ်မှာလောက်ရတဲ့တပည့်တယောက်ဖြစ်မပြောတော့ဘူးတဲ့ကိုယ့်ကိုယ်ကိုယ်ပဲတတ်တည်ခြင်းစိတ်ပေါက်နေတယ်အဲ့အင်ရှင်ရယ်စိတ်တယ်ဘလို့လို့မကြည့်ကျွန်တော်ကိုယ်လည်းစကားပြောပြီးတော့ဘုရားကြောင့်လှုပ်လိုက်ပါဘုရားမေတ္တာနဲ့ကျွန်တော်တို့သူ့ကိုပြန်ပြီးတော့ပြုတ်ဖိုက်ရအောင်ကျွန်တော်တို့ပြန်ပြီးတော့သူ့ကိုကောင်းဆင်းလုပ်ပါမယ်ဒါနဲ့သူ့ကိုဘုရားကြောင့်လှုပ်တယ်ပေါ့ချာလှုပ်တယ်စနေလှုပ်တယ်တနင်္ဂနွေလှုပ်တယ်ကိုယ့်ကိုယ်တတ်တည်ခြင်းနဲ့ဘာမှမလုပ်ခြင်းတော့စားလည်းစားတော့ဘူးကအဲ့ဒီအမျိုးသမီးသမီးလေးဟာဘုရားရဲ့ပိတ်မှန်တော်ကိုဘုရားမျက်မှောက်တော်ထဲမှာတိုးထီးပြီးတော့ဘုရားချစ်ခြင်းနဲ့နောက်ကဘာလို့ဒီထဲမှာလမ်းဆန်းစွာနဲ့ကိုယ်လုပ်ပြန်လုပ်နေဖြစ်တယ်ဟာလေလုယာဟာလေလုယာသူ့ရဲ့အနာဘသူမှမဟုတ်ဘူးနိုင်ဘူးသူ့အင်ရှင်လည်းမဟုတ်ဘူးလေဘသူမှမလုပ်နိုင်ဘူးနှုတ်ကပတ်တော်ကိုမောကိုရောဖျားတာလေယေရှုခရစ်တော်တန်ရှင်တော်ဝိညာဉ်တော်သားလေသူ့ရဲ့အနာကိုပျောက်ပေးစေတာဖြစ်ပါတယ်ဒီနေ့သင်ပြီးသားဆုတသက်လုံးနာခဲ့တဲ့အနာယနေ့ညကိုရောပြခုမှာဖြစ်တယ်အာမင်ကျွန်တော်တို့ကဘာလို့လုပ်လို့လဲဆယ်နှစ်ပါလုံးကြွေးတဲ့ဘုရားသခင်ကဒီဆက်နေလို့ဖြစ်တော့ငါဒီနေ့ညယေရှုခရစ်တော်ကိုတို့တယ်ဟာလေလုယာငါဒီနေ့ညယေရှုခရစ်တော်ဟာမကဲလို့ဘိမှန်တော်ကိုတော့မယ်ငါဝမ်းနေနေတယ်မှာဖျားစီကိုတော့မယ်ဆူတောင်းတယ်အဲ့ဒီအခြေကိုဘုရားကနားကြောင်းတယ်ဒီနေ့ကျွန်တော်အားလုံးဆူတောင်းခြင်းမတော်ဖြစ်ပါဆက်ပြီးတော့ဒီရလူရဲ့ရတော့လောကကျွန်တော်တို့တော့ပမာဇာနာမလေးတဲ့ကျွန်တော်ဒီကို
ာသမီးတွေဘောတင်ရရှင်းပြချက်တွေကောင်းပေါ်ဆက်ပြီးပါဖြစ်ပြီးတဲ့ခါကျတော့ဆူတောင်းပါဖြစ်ပါတယ် In Luke chapter 4 verse 18 said Jesus the first time he preached and he took the Bible and it was Isaiah chapter 61 he said the Lord the anointing is upon me I'm here to heal the sick to release the captives and to let the blind see. So Jesus preached the gospel to the world to heal the sick. And Pastor Sang Pi was talking about the woman with the blood issue. She suffered the issue with the blood issue for 12 years. And she has spent all her money and all her belonging has gone, but she is getting worse and worse. One day, she heard about Jesus coming by their city, and she decided to come out. In Jewish tradition, if a woman is having period or menstruation, she cannot come out, cannot come outside, and she will be stoned to death. But she decided to touch the garment of Jesus Christ to get healed. And true enough, when she came out and touched the garment of Jesus Christ, immediately, instantly, you know, instant noodles, instant coffee, instant whatever you name it, there are many instant. But this kind of instant is miracle. The instant healing come out of the garment of Jesus Christ because of the woman has a strong faith. So tonight, if you have any sickness, any physical, emotional wound, if you are wounded, then only Jesus can heal you. Amen. So there are many times that even I was receiving the word of God when he was sharing about his life. I myself, let me share about myself that I'm always in a failure. I fail many times and I was always in failure. But when we are being hurt inside or some sort of problems we've been through, It is good for our soul. It is good for everyone that we've been through in the future that we might get them healed through our experience. So tonight, when you were young, you were talking about Hitler. Hitler was a Nazi. You know Hitler maybe in the history. And he killed millions of Jewish people because of he was hurt when he was a young guy in Austria. So because of our bitterness, and we could have react in a negative way or use your bitterness and it will be a great blessing to the nations. So tonight, if you have any problem before or even right now if you have any emotional struggles, we have a good news that Jesus cometh to release the captives. Do not hold on to your negative thoughts, your bitterness anymore. Let go and let God have it. Hallelujah. When I was a teenager, I wanted to become an engineer, but because of my grade in my high school, I couldn't get it. And I just went, instead of going to RIT, which is a very famous and very our dream institute, I went to a small school, which is GTI. But when God used me, God blessed me, and I'm all the way getting all the degrees that I want now, and I do all sort of international level, and I'm so blessed. But I have a good news that this is not your last destiny. You've been there for 12 years as a woman with a blood issue, but come out of your sickness tonight. Come out of your bed right now, and you could come and touch the garment of Jesus Christ, get your healing. Amen. Before we move on to prayer, somebody, if you have not received Jesus Christ as your Savior, I want you to believe that He is Son of God. And He saved us. He died on the cross, not to make Himself as hero, but to wash your sin and my sin. To cleanse us, make us righteous. So tonight, if you want to say a prayer with me, I would like to welcome you. And everyone, close eyes, bow head. Let me pray with you.
ဒီနေ့မှာယေရှုကကျွန်တော်တို့အတွက်ခဏတည်းရတဲ့ယောဂဝေဒနာပျောက်ကင်းစေဖို့တိုင်တာမကပဲသာဝရကာလတည်ခြင်းကနေလွတ်မြောက်ဖို့ရတယ်။ဟဲ့ရဲကနေပြီးတော့ဆွေးနွေးယေရှုပြတ်ပါလေ။ထိုယေရှုကိုမိမိတပ်ခြင်းကယ်တင်ခြင်းဖြင့်စေနာတော်ကယုံကြည်ပြီးနှုတ်ကဝေခံရင်ကယ်တင်ခြင်းကိုယခုရောက်ပါလေ။ဒါကြောင့်ညီမတို့နားနယ်တဲ့တာဓမီတွေရောဒီနေ့ဒီမှာရှိတဲ့ညီမစကချီတို့ကိုမောင်မတွေရောဒီအသင်းတော်မှာဖယ်ရာကျူးနဲ့ဘာတော်ဝင်တဲ့ထမ်းဆောင်တွေဆိုတာယုံကြည်ပါဘူး။အသေးပါမှတက်တော့အဝင်ကြီးဆိုရရင်ကြည့်ပါဦးဒါမဲ့ကျွန်တော်မျိုးခုနေပြစေယနေ့ဒီနေ့ကျွန်တော်ရဲ့အသက်တာနောက်ဆုံးဖြစ်ခဲ့တဲ့ဆိုရင်တင့်ဝင်ရင်ဘယ်လိုသွားမလဲကျွန်တော်ဝင်ရင်အဲ့ယေရှုကိုတက်ခင်ချင်းလက်ခံထားတဲ့အတွက်သာဝရတောင်းပြလို့ကောင်းပါချက်ပါတယ်ထိုကဲ့သို့စိတ်ချပြုစုဒီနေ့ညမှာတင့်မှာအနာရှိချင်မှရှိပါပါတင့်မှာရောဂါရှိချင်မှရှိပါပါဒါမဲ့အတ္တတဲ့ကိုကြောက်စရာကောင်းတဲ့သာဝရအရေးကိုခြေလန်းဦးတည်နေတဲ့ကျွန်တော်တို့ရဲ့အဖြစ်သားဘဝမှာဒီလူမျိုးပေါ်ရဲ့ယေရှုကိုတက်တဲ့ပြင်လက်ခံချင်လဲဆိုရင်ရှိတဲ့နေရာမှာမျက်စိနဲ့ကောင်းမွန်တဲ့အချိန်မှာလက်ရလက်ကိုထောင်စေချင်ပါတယ် Very quickly I would like to pray with you if you want to accept Jesus Christ as your Savior and Lord and if you want to welcome him into your life close your eyes bow your head please raise up your right hand towards the heaven he is looking around who wants to invite him as your Savior ကျေးဇူးတင်တယ်။ကျွန်တော်ဒီကနေ့စီထားပါလက်မြောက်ထားတဲ့ဒီပုံမှာမှာကျေးဇူးတင်တယ်။ Yes. Don't be shy. If you want to accept Jesus Christ, lift up your right hand. Can you pray with me this prayer? Everyone, including those who are raising hands and including those who are already accepted Jesus Christ. Let us pray together. Please repeat after me. Jesus Christ, I am a sinner. I am not worthy to be called child of God. I committed sin against you. Please forgive me. Thank you for dying on the cross for me, saving me from the hell to the heaven. Tonight I welcome you into my life as my own Savior and personal Lord. I know that you have written my name in the book of life in heaven. I will worship you as my Lord, my Savior, and my King from now and forever. Thank you for forgiving me and giving me eternal life. I love you, Jesus. I pray in Jesus' name. Amen. Give the clap offering to the Lord who is our Savior. Hallelujah. ဒီကျွန်တော်တို့မိသားစုဖြစ်ပါလေဒီကိုရဲ့ဘဝမှာနာကျွန်တော်ပြောသလိုသူရဲ့ဘဝမှာသူလိုချင်တဲ့အောင်မြင်ခြင်းမရလို့ခံစားတဲ့အချိန်မှာကြာရှုံးလို့ခံစားတဲ့နေရာမှာဘုရားပြတ်သူတို့အကောင်းဆုံးမြင်ဆင်ပြီးတဲ့နေရာဖြစ်နေပါတယ်သင်ငယ်ငယ်တုန်းကလှုပ်ချင်တာတခုကိုသင်မိပါတယ်မမှန်မိုးပေးနိုင်ခဲ့လို့သင်မိပါတယ်ကိုစိတ်နာခဲ့တယ်လားသင်တက်ချင်တဲ့ပညာတွေမတက်ခဲ့ရလို့သင်ဝမ်းနည်းနေသလားသင်လှုပ်ချင်တာမလှုပ်ခဲ့ရလို့သင်ဝမ်းနည်းခဲ့ရလားသူတို့တင်ဆုံးချုံးခဲ့တာတခုတည်းတင်ဝင်နေတယ်။သူတို့တင်ရခန္ဓာကိုယ်မှာယောဂတခုခုအတွက်ဘုရားဘုရားရှင်ကတချင်တယ်။ကျွန်တော်ရဲ့အနာအမျိုးလုံးအတွက်ယေရှုခရစ်တော်ကကုသပေးရရှိပါတယ်။ဒါကြောင့်ခုချိန်မှာထိုကဲ့သို့တင်ရခန္ဓာကိုယ်မှာရှိတဲ့အနာတော်တော့တင်လုံးသားထဲမှာရှိတဲ့အနာတခုခုတင်မိသားစုအတွက်နာတဲ့အနာတင်ဘဝအတွက်နာတဲ့အနာတော့တင်ရပညာရေးအတွက်တင်အိမ်ဆောင်ရေးအတွက်နာတဲ့အနာတွေအဲ့ဒီအနာအားလုံးကဘုန်းတော်ထင်ရှားဖို့အတွက်ကိုရောလက်ထဲမှာအပ်ဖို့ရန်အတွက်ကိုရောစီကိုသွားမယ်လို့